ကိုယ်တော်အဲလီစ်ရဲ့တိုင်အောင်လို့လေးတွေနားထောင်ရင်အဆုံးတက်လိုက်ကြရအောင်နော်ညီမတို့ရဲ့ channel လေးကို subscribe လုပ်ရသေးရင်လုပ်ကြပြီးဗီဒီယိုအစ်တင်တိုင်းမှာတည်အောင်လို့ဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါအောင်လို့တောင်းဆိုချင်ပါတယ်အားပေးနေတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးများကြည့်တင်ပါတယ်နောက်ဗီဒီယိုလေးတွေမှာပြန်တွေ့ကြမယ်နော် Watch your back. Do you know someone named Jack? The darkness can also be a friend. Turn everything to darkness. Where there is light, there is shadow. My kiss grants you immortality or death. Your blood empowers me!